ဖေဆုတခင်နာယောဇဉ်သူဓမ္မမိတ်ဆွေတို့အခုနကြားရတဲ့ပထမကျမ်းစာမှာဘုရားကအာဗြဟံနဲ့ဗြဟ္မဉ်ဖွဲ့ဆိုတယ်ဗြဟ္မဉ်ပြုတယ်အဲ့ဒီဘုရားရှင်ရွေးကောက်ပြီးဗြဟ္မဉ်ပြုတဲ့အာဗြဟံကအခုနသခင်ခရစ်တော်ကိုစန့်ကျင်နေခဲ့တဲ့ဂျူးလူမျိုးတွေကပင်ဒါပြောလဲသူတို့ရဲ့အဖသူတို့ရဲ့မြင့်မြတ်တဲ့အဖပြောတယ်ပြီးမှကျွန်တော်တို့ခုနဆာလံကျမ်းမှာကျွန်တော်တို့ရုပ်ဆုံဆုတောင်းသွားကြတယ်။ဒါလည်းသာရဖျားသည်မိမိဗြဟ္မဉ်ကိုအစဉ်မြဲအောက်မေ့တော်မူ၏။ဂျူးလူမျိုးတွေတနည်းအားဖြင့်ကျွန်တော်တို့တွေလူသားတွေဒီလောက်ဖျားကိုခေအဆက်ဆက်မှာနှီးပေါင်းစုံနဲ့ဆန့်ကျင်ခဲ့ကြတယ်။စွန့်ပစ်ခဲ့ကြတယ်။ဖျားထံမှာစွန့်ခွာပြီးတော့ဝေးရာကိုထွက်ခဲ့ကြတယ်။အပြစ်ထဲမှာပျော်မွေ့ခဲ့ကြတယ်ပြန်လာခဲ့ကြတယ်ဒါပေမဲ့ဘာဖြစ်လဲပြန်ပြီးတော့အဲ့လိုပဲအချိန်ချိန်လှုပ်တယ်ဒါပေမဲ့ဖခင်ကဘာဖြစ်လို့သူ့ဘက်ကသူထားခဲ့တဲ့ရိုးရိုးဂတိမဟုတ်နော်ဗရိညင်ပြုတ်ပြီးမှထားခဲ့တဲ့သူ့ရဲ့ဂတိသစ္စာကိုဘာဖြစ်လို့သူအစဉ်မြဲသတိရတာကရကတာလဲမဖောက်ပြက်ကတာလဲကျွန်တော်တို့ဒီကနေ့ပြန်ပြီးမှသုံးသပ်ဖို့ကောင်းပါတယ်ဗြဟ္မဉ်နဲ့စာကြုံနဲ့မတူပါဘူး။ဒါကြောင့်ကျွန်တော်တို့ကက်သလစ်အသင်းတော်မှာလက်ထချင်းကိုကျွန်တော်တို့အလွယ်တော့အရက်စကားနဲ့ပဝင်းကျင်လွှမ်းမိုးမှုကြောင့်လက်ထချင်းစာကြုံလို့ပြောတယ်။ကျွန်တော်တို့အသင်းတော်မှာလက်ထချင်းစာကြုံမရှိဘူး။လက်ထချင်းဗြဟ္မဉ်ပဲရှိတယ်။ဒါကြောင့်အသင်းတော်မှာလက်ထချင်းကိုအတိတ်ပဲဖွင့်တာနဲ့ It is a covenant လက်ထချင်းဟူသည်ဗြဟ္မဉ်ဖြစ်၏ဆိုတဲ့အရာကအစလာတယ်။ပြီးတော့မှကျန်တာတွေဆက်ပြီးတော့ရှင်းတာနောက်ဆက်ပဲ။ဘာဖြစ်လို့လဲ။ရင်ញင်ဆိုတဲ့အရာကလူပုဂ္ဂိုလ်နှစ်ဦးကြားမှာချုပ်ဆိုတဲ့အရာကိုဗရင်ញင်လို့ခေါ်တယ်။လူပုဂ္ဂိုလ်နှစ်ဦးကြားမှာပြီးွားမှာရင်ញင်ဆိုတဲ့အရာကသာဝရတည်ရဲ့ပြုတ်ပြီးလို့ရှိရင်ဘယ်တော့မှဖျက်လို့မရဘူး။ဒါကြောင့်လက်ထက်ချင်းမှာပါဖြစ်လေ။ယူွားလို့ရှိရင်သေခြင်းမှာတပါလို့အသိန်းတော်ကသွန်သင်ထားတာ။သေခြင်းမှာတပါအဲ့လက်ထက်ချင်းကိုခွဲခွဲမရှိဘူးလို့သွန်သင်ထားတာအဲ့ဒါကြောင့်ပဲ။ဗြဟ္မဉ်ရဲ့သဘောတရားကိုကပြုတ်ပြီးလို့ရှိရင်ဖြတ်လို့မရဘူးသာဝရတည်နောက်တစ်ခုအပေါ်ယံမဆန်ဘဲနဲ့အင်္ဂလိပ်လိုဆို it is a person လို့ပြောတယ်ဆိုလိုချင်တာကအခုနပြုတ်တဲ့လူပုဂ္ဂိုလ်နှစ်ယောက်ကသူတို့ရဲ့ဘဝတစ်ခုလုံးနဲ့ရင်းပြီးတော့လောက်ရပါတယ်ဖယားဘက်ကလည်းသူ့ရဲ့ဘဝတစ်ခုလုံးနဲ့ရင်းပြီးတော့လောက်တာဒါကြောင့်ကားတိုင်းပေါ်ထိရောက်ခဲ့တာအာဗြဟံဘက်ကလည်းပါပြီလေသူ့ရဲ့ဘဝတစ်ခုလုံးနဲ့ရင်းပြီးတော့သူလောက်ခဲ့ရတယ်ဣသရေလလူမျိုးတွေအတွက်ကျွန်တော်တို့အတွက်ဒါကြောင့်လူပုဂ္ဂိုလ်နှုတ်ဦးကြမှာချုပ်ဆိုတာဘယ်တော့မှဖျောက်ဖျက်လို့မရဘဲထာဝရတည်မြဲပြီးတော့ဘဝနဲ့ရင်းပြီးတော့လုပ်ရတဲ့အရာအဲ့ဒါပြိဉ္ဉေမှာဒါမှမဟုတ်စာချုပ်ကြတော့ဘာဖြစ်လဲလူပုဂ္ဂိုလ်နှုတ်ဦးကြမှာကျွန်တော်တို့ချုပ်ဆိုရဲလို့ပဲအရက်စကားအဖြစ်ပြောတယ်ဒါပေမဲ့ဘယ်တော့မှဒီလူကိုပေးငါဒီလူကိုပေးမယ်ဆိုတာမရှိဘူးစာချုပ်မှာဒီလူနဲ့ဒီပစ္စည်းနဲ့လဲမလားဆိုလိုချင်တာကမင်းငါစီမှာအလုပ်လုပ်ငါဒီပတ်စံပေးမယ်စသဖြင့်ဒါမှမဟုတ်လို့ရှိရင်ပစ္စည်းတစ်ခုအလဲလဲလှုပ်တဲ့နေရာမှာဒါပေမဲ့လူအသိဉာဏ်ရှိတဲ့လူပုဂ္ဂိုလ်တွေကတော့လှုပ်နေတာဒါပေမဲ့လှုပ်ကြတဲ့ယူရချက်ကအခုနလူနှစ်ယောက်ရဲ့ဘဝကိုယင်းပြီးလှုပ်နေတာမဟုတ်ဘူးအဲ့ဒါစာချုပ်အကန့်အသတ်ရှိပါတယ်9နှစ်အတွက်လား10နှစ်အတွက်လား15နှစ်အတွက်လားသာဝရအတွက်စာချုပ်ချုပ်တယ်ဆိုတာမရှိပါဘူးဒီဘဝမှာအပေါ်ယံဆန်တယ်အခုနပြောတယ်ရုပ်ပိုင်းဆိုင်ရာအတွက်ပဲအခုနလူတစ်ယောက်နဲ့ပစ္စည်းတစ်ခုနဲ့အလဲလဲလို့ငါဒီလူကအလုတ်လာလုံးမယ်ဒါပေမဲ့ဒီဟာပေးတာဒါပေမဲ့ဒီဟာပြန်ပြီးတော့ခြေနိုင်တဲ့အချိန်မှာဒီလူကလွတ်မြောက်မယ်အဲ့ဒီလူကသူ့ရဲ့ဘဝမပါဘူးသူ့ရဲ့ဆန္ဒပါခြင်းမပါမယ်ခန္ဓာကတော့သွားပြီးတော့စာချုပ်ရလှုပ်လှုပ်လို့ရလှုပ်နေမယ်သူ့ရဲ့စိတ်တဲ့ဘဝခန္ဓာဘဝကမပါလာဘူးအေးအဲ့ဒါစာချုပ်ဒါကြောင့်ဒီကနေ့ဖျားပြုတ်ထားတာကဗြဟ္မဉ်ဖြစ်တဲ့အတွက်ကြောင့်သူ့ဘက်ကတော့ကျွန်တော်တို့လူသားတွေခေတ်ဆက်ဆက်ဘယ်တော့မှသူ့ဘက်ကတော့ဖြောက်ပြတ်မှာမဟုတ်ဘူးအဲ့ဒီတော့အဲ့ဒီအမတန်မှတည်ကြည်တဲ့ဗြဟ္မဉ်ကိုတိဆောက်ခဲ့တဲ့ဖခင်ကိုကျွန်တော်တို့ရဲ့ဒီကနေ့တုံ့ပြန်မှုကဘာဖြစ်မလဲကျွန်တော်တို့ဘလို့တုံ့ပြန်ကြမလဲကျွန်တော်တို့ကငါဖခင်ဘက်ကတော့အမြဲတမ်းတည်ကြည်နေတာပဲဆိုပြီးတော့အဲ့ဒါကိုအခွင့်ကောင်းယူပြီးတော့ကျွန်တော်တို့ကအချိန်ချင်းတစ္ဆာဆက်မဲ့နေဦးမလားဖခင်ဘက်ကကျွန်တော်တို့လောက်ဆိုးသွမ်းနေတာတော့တည်ကြည်နေတာကျွန်တော်တို့ဘက်ကလည်းပဲဖခင်ကိုဖခင်အတွက်ပြန်ပြီးတော့သူ့ဘုံမှာကျွန်တော်တို့ပြုရမယ်ဂရိတစ္ဆာထားရမယ်ဗြဟ္မဉ်ဂရိသစ္စာတွေကျွန်တော်တို့တည်ကြည်အောင်ပြန်မစူးစမ်းတော့ဘူးလားဆိုတော့ကျွန်တော်တို့ဒီကနေ့လေးလေးနက်နက်ပြန်ပြီးတော့စဉ်းစားဖို့ကောင်းတဲ့အချက်ပါ။ဒါကြောင့်
Ini cahaya. Bahagian le, hari beri ni ya cenderungu. Piaga Israel lumiu, piaga tahun suri ni cenderungu. Ini Israel lumiu ya cia aku nemi lay lara cenderungu tahun suri lara jaga balai. Ngai zgaku lay na cenderung do tu di. Bejene midi kamiya cungyal le mihau le. Ada hari beri ni zgak, hari beri ni ane tholar le nausa gue. Cenderungu hari beri ni ya cenderungu piaga tiaraku. Letu isan-san lain na cincang bulure sahing ni, cenderu adi si bulure. Biwa ma cenderu payane berani piutai ma takkan ke dobi orang zga. Tugu naika tugu selude khmiraku mati bulu solusine. Sendo ke tu lain le piasu tu cilemi. Cenderu payane cenderu bawa cenderu berani piutai tu cenderu payaku, tigo. Tiada lagi, mesti buat dulu cint, tempat yang beriinga, semanah beriinga macam itu dulu. Cenaru, dudai, ladoi malu ini nama, sayi tema, kan saja, tetapi tahun tahun ini kerjanya le berdoa ya ma, mahuba.